Hello အားလုံးပဲမင်္ဂလာပါကျွန်တော် channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျဒီကနေ့ United အသင်းရဲ့အပြောင်းအရွှေ့နဲ့ပတ်သက်ပြီးတော့ Telegram သတင်းဌာနကနေတက်လာတဲ့သတင်းတစ်ပုဒ်အကြောင်းလေးကိုပြောပြသွားချင်ပါတယ်ခင်ဗျဘာအကြောင်းရလဲဆိုတော့ရဲမတ်တက်ကပြင်သစ်ကစားသမားဖြစ်တဲ့ချူအာမင်းနီကိုကျွန်တော်တို့ United အသင်းအနေနဲ့ဒီနေရာဒီအပြောင်းအရွှေ့မှာအဓိကပြစ်မှတ်အဖြစ်ထားရှိလိုက်ပြီဆိုတော့သတင်းအကြောင်းအရာလေးပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီအဒီကုန်ရင်ကျွန်တော်တို့ကွင်းလယ်ကစားသမားဖြစ်တဲ့ကက်စမီရိုအနေနဲ့ချက်ခွာတော့မှာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့နေရာမှာအစားထိုးဖို့အတွက်အသက်24နှစ်အရွယ်သားရှိသေးတဲ့ချူအာမင်းနီလိုကစားသမားမျိုးကိုအသင်းကနေပြီးတော့အဓိကပြစ်မှတ်ထားလာတာပဲဖြစ်ပါတယ်ဒါပေမဲ့လည်းရမတ်တဲ့အသင်းဟာသူတို့ရဲ့ကွင်းလယ်ကစားသမားအသစ်ခေါ်ယူနိုင်မှသာချူအာမင်းနီကိုရောင်းထုတ်သွားမှာဆိုတော့ဒီအပြောင်းအရွှေ့ကိုတော့နည်းနည်းတော့စောင့်ကြည့်ရအောင်ပါခင်ဗျပရိသတ်တို့ရောချူအာမင်းနီလိုကစားသမားကိုခေါ်ယူသင့်လားcomment လေးမှာဝင်ရောက်ဆွေးနွေးပေးတော့ကြပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်